ဘူးဒလင်မြို့နယ်ရဲစခန်တိုက်ခိုက်မှုမှာစစ်ကောင်စီဘက်က3ဦးသေဆုံးခဲ့တယ်လို့သိရှိရပါတယ်။စကိုင်းတိုင်းဘူးဒလင်မြို့နယ်မှာမနေ့ညကရဲစခန်တစ်ခုလက်နက်ကြီးနဲ့အပြစ်ခံရပြီးတော့နောက်တစ်ခုကိုတိုက်ခိုက်မိရှို့ခဲ့တယ်လို့ဘူးဒလင်ဒေသခံတွေစီကသိရှိရပါတယ်။ဘူးဒလင်ရဲစခန်ကိုလက်နက်ကြီးနဲ့ပြစ်အာယုံလွှဲခဲ့ပြီးတော့ဘူးဒလင်မြို့နယ်တဲကပဲကူတော်ရဲစခန်ကိုတိုက်ခိုက်မိရှို့ခဲ့တယ်လို့ဒေသခံမျိုးသားတို့ကပြောပါတယ်။ဘူးဒလင်ကိုရောင်ပြပြီးတော့ကူတော်စခန်းကိုအဓိကထားဝင်စီးတာ။အရင်ကတော့အင်အား30လောက်ရှိပါတယ်။အခုတစ်ခေါက်အဲ့ဒီထက်တော့မနည်းလောက်ပါဘူး။စခန်းမီးလောင်သွားတယ်။လက်နက်အတူ3လက်နဲ့ကြည်ပေါက်တွေတိမ်းရခဲ့တယ်လို့ဒေသခံမျိုးသားတို့ကပြောပါတယ်။ဧပယ်ရှိရဲ့ည9နာရီဝန်းကျင်ကစပြီးဘူးဒလင်ရဲစခန်းကိုလက်နက်ကြီးနဲ့ပစ်နေတယ်လို့ကူတော်ရဲစခန်းကိုလည်းနောက်တစ်ဖွဲ့ကဝင်ရောက်သိမ်းပိုက်ခဲ့ပေမဲ့12နာရီဝန်းကျင်မှာစစ်ကောင်စီကလေရင်နဲ့စစ်ကူလာရောက်ခဲ့လို့မိရှို့ပြီးပြန်ဆုတ်သွားခဲ့ကြတယ်လို့ပြောပါတယ်။စခန်းမိရှို့နေရင်းကအလောင်း3လောင်းတော့တွေ့ခဲ့တယ်လို့ပြောကြပါတယ်။ဘူးဒလင်မျိုးမြောက်ဘက်ဆယ်မိုင်အကွာမှာရှိတဲ့ကူတော်ရဲစခန်းကအရင်ကလည်းဒေသကာကွယ်ရေးတပ်ဖွဲ့တွေကဝန်တိုက်ခဲ့မှုတဲ့စခန်းဖြစ်လို့စစ်ကောင်စီတပ်သားတွေလုံခြုံရေးအထိုင်ချထားတဲ့နေရာလဲဖြစ်တယ်လို့သိရပါတယ်။တယောက်ကြာဆုံးနဲ့ပြောတယ်။ PDF တယောက်ကြာတာပြောပါတယ်။ကိုသားချီကိုကိုရာစာထွန်းလို့လည်းသိရပါတယ်။ဘူးဒလင်မြို့နယ်ကစကိုင်းတိုင်းအတွင်းအင်တာနက်ဖြတ်တောက်ခံထားရတဲ့မြို့နယ်တစ်ခုဖြစ်ပြီးတော့လက်ရှိမှာတော့စစ်ကောင်စီကပိတ်ဆို့စစ်ဆေးမှုတွေလုပ်နေတယ်လို့လည်းသိရပါတယ်။